အားလုံးမင်္ဂလာပါဒီဗီဒီယိုထဲမှာဆိုလို့ရှိရင်တော့ Amyama House Store ကနေပြီးတော့ဒီတစ်လအတွင်းမှာကျင်းပပေးတော့ဖို့ရှိတဲ့ online ရောင်းပြပွဲအကြောင်းကိုပြောပြပေးချင်ပါတယ်။ဒီ online ရောင်းပြပွဲမှာရောင်းချပေးတော့ဖို့ရှိတဲ့အင်ယာစီမဲကင်းတွေကတော့မဲရန်နာလက်စရီဗီလာချွေးစက်ကြဦးရဲ့အင်ယာစီမဲကင်းအလုံးမျိုးတွေမှာရှိနေတဲ့ Orchid Condo နဲ့ကန်နာယာကတည်းကရှိနေတဲ့ညလက်စရီဗီလာတို့ပဲဖြစ်ပါတယ်။ကြည့်ကြညာပြီးရောင်းအားကောင်းတဲ့မန္တလေးမြို့အချက်ချာမှာရှိနေတဲ့ဒိုင်ရနာလက်ဂျူရီလာဆိုရင်မြို့မြို့ပတ်လန်၁၈လနဲ့၁၉လန်းကြားမန္တလေးမြို့မှာတည်ရှိနေဖြစ်ပြီးတော့ဒီအွန်လိုင်းအကြောင်းပြပွဲအတွင်းမှာဝယ်ယူတဲ့ပထမဆုံး၃ဦးကိုဆိုလို့ရှိရင်လည်းသူတတကုန်းနေပြီးဗန်နဲ့၁၅နှစ်အရွယ်ကြစနစ်ဆန်တော့ပါဆန်ဘတ်ထရက်ပါနဲ့ပြည့်ရှိပြည့်နှစ်ကိုပါပြည့်ရတော့မှာဖြစ်ပါတယ်ကျတဲ့ကြာဦးရဲ့အရာစီမံကိန်းကရီကွက်တင်တဲ့လုံချင်းအင်ညာဆိုလို့ရှိရင်ဖျားတော့ကလမ်းမကြီးပေါ့တန်ရရှိပိုင်းတက်ကတူရှိမှရှိနေဖြစ်ပြီးတော့ဒီ online ရောင်းပြပွဲအတွက်ဝယ်ယူမယ်ဆိုလို့ရှိရင်လည်းအထူးဖွင့်ရေးအနေနဲ့ 100% ဘတ်ထက်စာနဲ့ဝေပေးချေဖို့ရရှိမှာဖြစ်ပါတယ်ဆက်စားလက်ဒီအပြည့်အစုံ furniture အပြည့်အစုံပါဝင်တဲ့ office ကိုတူပါဆိုလို့ရှိရင်လည်းအလုံးမျိုးနဲ့အလုံးများနဲ့ပုံမှန်တော့မှတရှိနေဖြစ်ပြီးတော့ဒီ online ရောင်းပြပွဲအတွက်မှဝယ်ယူမယ်ဆိုလို့ရှိရင်လည်းအထူး discount များအပြင် furniture များ၊ရက်စက်ပစ္စည်းများနဲ့ကားပါကင်များရှိပါတယ်။အထက်ပြပြပေးခြင်းနဲ့ online အကြောင်းပြပွဲကတော့လက်ပါရကန်ချင်းမှရှိနေတဲ့ညလက်ရှိဗီလာခရယအမီပေါ့ဒီကွက်များ online အကြောင်းပြပွဲလို့ဖြစ်ပါတယ်။ဒီညလက်ရှိဗီလာဟာဆိုလို့ရှိရင်ရခိုင်ပြည်နယ်တရားဝတီတိုင်းအဆက်ဘွားမြို့နယ်ကတ္တရာကန်ချင်းမှရှိနေတာဖြစ်ပြီးတော့ဒီ online အကြောင်းပြပွဲအတွက်မှဝယ်ယူပါကအထူးပရိုမိုးရှင်းတွေအပြင် 100% ဘတ်ထရက်ပါနဲ့ပြည့်စုံမှုတွေပါရရှိမှာဖြစ်ပါတယ်။ကဲဒီ online အကြောင်းပြပွဲရောင်းပြီးတော့ကိုယ့်အိမ်ကနေပြီးတော့ပဲအလွန်တကူအိမ်ခံနဲ့ပတ်သက်ပြီးတော့ရင်းနှီးမြှုပ်နှံလိုရတဲ့အခွင့်အရေးဖြစ်တဲ့အကြောင်းမူလို့ imahouse.com website ကိုသွားပြီးတော့အခုပဲစီးရင်သွေးမျက်မျက်ဝဲလိုက်တော့နော် imahouse.com မြန်မာနိုင်ငံသားတိုင်းအိမ်ပိုင်ဆိုင်နိုင်စေရမည်